မင်္ဂလာပါခင်ဗျာဒူရီအွန်လိုင်းကနေကြိုဆိုပါရစေ။ Internet စာမျက်နှာတွေပေါ်ကစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးပြပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့စိတ်ဝင်စားစရာတွေကိုရွေးချယ်ထားပါတယ်။အခုမြင်တွေ့ရမယ့်ဗီဒီယိုဖိုင်တွေကတော့ဒါပါရာမော်တော်လို့ခေါ်တဲ့ကျောမှာဒေတဲ့ပြန်တန်းနိုင်တဲ့အင်ဂျင်ကိုတက်ပြီးတော့ကောင်းကင်ကနေခုန်ချပြီးကစားရတဲ့ကစားနည်းစနစ်ကြောင်းကိုရိုက်ကူးထားတဲ့အကြောင်းဖြစ်ပါတယ်။ဒါကိုတော့ကိုကျော်ဆိုးအောင်ဆိုတဲ့ Facebook Page မှာတင်ထားတာပါ။ဒီထက်မှဆိုရင်နောင်ချိုဂုတ်တွင်ကအလားအပတွေကိုဒါပါရာမော်တာဆေးပြီးတော့ကောင်းကင်ဘော်ကနေရိုက်ကူးထားတဲ့ဗီဒီယိုဖိုင်တွေအများကြီးကိုလည်းတင်ထားတာတွေ့ရပါတယ်။ရည်ရွယ်ချက်လေးကတော့ဒုတိယအကြိမ်မြောက်ဓနုအမျိုးသားနေဂုံပြူတဲ့အနေနဲ့ဒါပြန်တန်းတာဆိုပြီးတော့လည်းရေးထားတာကိုတွေ့ရပါတယ်။ဒီဗီဒီယိုဖိုင်တွေ၄-၅ဖိုင်လောက်ကိုဒါကိုကျော်ဆွတ်အောင်ရဲ့ Facebook မှာတင်ထားတာကိုတွေ့ရပါတယ်။ဒီထက်ကဒီဗီဒီယိုဖိုင်တွေကတော့နောင်ချိုမြို့ကောင်းကင်ဘော်ကနေဒါပါရာမော်တာဆေးပြီးတော့ကိုယ်တိုင်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်လေးကိုတင်ထားတာတွေ့ရပါတယ်။ဒီဗီဒီယိုဖိုင်လေးကိုတော့လူပေါင်း 2,500 ကျော်ကနေဒါကြည့်ရှုထားတဲ့အကြောင်းလည်းတွေ့ရပါတယ်လူပေါင်း 50-60 လောက်ကနေစတင်ပြီးတော့မျှဝေနေကြတာကိုလည်းတွေ့ရပါတယ်ခင်ဗျာဒီဗီဒီယိုဖိုင်လေးကိုလည်းကြည့်ရှုနိုင်ပါတယ်အခုမြင်တွေ့ရမယ့် blue file လေးတစ်ခုကတော့ဒါထူးခြားပြီးတော့အံ့ဩတင့်စရာကောင်းတဲ့ blue file လေးတစ်ခုဖြစ်ပါတယ်ဒါကတော့ wonderful bub ဆိုပြီးတော့အံ့အတင့်ပွဲကောင်းတဲ့ငှက်ကလေးတွေအကြောင်းကိုရိုက်ကူးမှတ်သားတင်ထားတာဖြစ်ပါတယ်ဒါကိုတော့ bud tv ဆိုတဲ့ facebook page မှာတင်ထားတာပါဒီ blue file လေးကိုလူပေါင်း 9,000 ကျော်ကိုဒါကြည့်ရှုထားကြတာကိုလည်းတွေ့ရပါတယ်ဒီထက်မှဆိုရင်ထူးခြားစမ်းပြတဲ့ငှက်ကလေးတွေရဲ့ blue file တွေကိုလည်းကိုယ်တိုင်ကြည့်ရှုခံစားနိုင်ပါတယ်ခင်ဗျာThe Black Sicklebill of New Guinea's Highlands. Able to morph into some very unbird-like shapes. Each male bird of paradise has a unique display for attracting mates. And none is more... The blue pine is cool, bro.ဒါတီထွင်ထားတဲ့ဆက်ယုံငါဆိုပြီးတော့နာမည်ကြီးနေတဲ့ဗီဒီယိုဖိုင်လေးတစ်ခုဖြစ်ပါတယ်ဒါကိုတော့ World Economic Forum ကနေတင်ထားတာပါဒီဗီဒီယိုဖိုင်ထဲမှာဆိုရင်ပင်လယ်ကျမ်းပြင်သမုဒ္ဒရာထဲမှာဒါတကယ်အပြင်က9,000နီးပါးနဲ့အတူတူရှင်သွဲပြီးတော့ဒါကူးခတ်နိုင်တဲ့တွာလာလှုပ်ရှားနိုင်တဲ့ဆက်ယုံငါတစ်ကောင်ကိုဒါတီထွင်ထားပြီးတော့လွတ်ထားတာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကိုတော့လူပေါင်း 1,000 ကျော်လောက်ကနေဒါပြန်ပြီးတော့မျှဝေထားပါတယ်ကြည့်ရှုတဲ့လူပေါင်းကတော့4သိန်းခွဲနီးပါးကနေကိုကြည့်ရှုတာကိုလည်းတွေ့ရပါတယ်ဒီလိုအွန်လိုင်းကနေနောက်ဆုံးပြပြပေးခြင်းတဲ့အကြောင်းအရာတွေတစ်ခုကတော့ Esther တို့တချင်းဆိုပြီးတော့နာမည်ကြီးနေတဲ့တချင်းတွေတစ်ပုဒ်ဖြစ်ပါတယ်ဒါကိုတော့ကိုရာဇာအောင်ဆိုတဲ့ Facebook ကနေတင်ထားတာပါဒီတချင်းလေးကိုတော့ရွှေပကြီးသိန်းစော်မုံရွာကိုတိုင်ရေးပြီးတော့ကိုတိုင်ဆိုထားပါတယ်ဆိုပြီးတော့ရေးထားတာဖြစ်ပါတယ်တချင်းနာမည်ကတော့ Esther တို့တချင်းဆိုပြီးတော့သူကိုတိုင်ဒါ Madeline လေးတိခတ်ပြီးတော့ဒါတီးဆိုနေတာကိုလည်းတွေ့ရပါတယ်ဒီတချင်းလေးကိုလည်းနားဆင်နိုင်ပါတယ်ဒီလို online ကနေလို့ဆက်လိုက်ပါတယ် DVB ကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာမြန်မာကိန်းတော်ရဲ့အစုံပြန်ခွဲရဲ့မှာ It's a dog It's a dog It's a dog အတန်ကောင်းနေအစဒါအစူကောင်းနေအစဒါအစူကောင်းတဲ့စဒါပထမအစူစခုတော်မှာကဝိနာရတော့အစဒါဖြစ်မှာမွန်လာတာပြောရင်ယူလိုက်စမ်းပါ